โอเคကျွန်တော်တို့အားလုံးဝမ်းသာပါတယ်ဒီလိုမျိုးဟိုပေါ့နော်တင်းမဲ့ပြုခံရပါတယ်ကျွန်တော်လူသစ်တွေအနေနဲ့အသင်းတင်းမဲ့ပြုခံရတော့အရန်ဝမ်းသာတယ်အာပွဲကတော့လော့စေတို့ဟို date မပြောသေးရောကျွန်တော်တို့ခုရိုက်ကူးရဲ့ကာလဖြစ်နေရောတက်ဖြစ်မတက်ဖြစ်ကိစ္စကနည်းနည်းလေးညှိညှိသွားနိုင်တယ်ပေါ့နော်ဟုတ်ကဲ့အဲ့လေတက်ဆင်ဝမ်းသာရပါတော့ဘာဖြစ်လို့လဲဆိုတော့ Star Wars ကြတော့တင်းစသာဆရာကြီးများအသင်းကနေပြီးတော့လောက်ကြဆိုတော့ဘာဖြစ်ဖြစ်ကျွန်တော်အမြင်မှာတော့ဒါ prestigious ဖြစ်တယ်ပေါ့နော်အဆင့်တစ်ခုကိုရောက်တယ်ဆိုတော့သူတို့ကလည်းအတိမတ်ပြည့်ရဆိုတော့အရန်ဝမ်းသာပါတယ်ဟောအရန်ဝမ်းဟောပေါ့ဂျေဇုအရန်တန်တယ်ဆက်ပြီးတော့အားပေးဖို့လည်းတောင်းဆိုပါတယ်ကျွန်တော်အခု now and ever လဲရိုက်ကူးရေးစနေပြီဆိုတော့ April လောက်ဆိုတော့ပြီးပြီပေါ့နော်အဲ့လိုရန်ကားရဲ့ထဲလဲပိုကောင်းအောင်ကျွန်တော်စူးစမ်းနေကြတယ်ဒါကြောင့်မလို့ဟိုအားပေးကြပါအောင်ပေါ့ကြိုချင်ပြောပြချင်တာကတော့ကျွန်တော်ဟိုပေါ့နော် standard အနေနဲ့ကပြီးခဲ့တဲ့နှစ်ကားထဲမနှိမ့်တဲ့ဒီထက်ပိုကောင်းလဲကျွန်တော်အခုစူးစမ်းနေကြတသင်းလုံးအရန်ဟိုပေါ့တက်ညီလက်ညီနဲ့ကျွန်တော်တရုတ်ဆောင်တွေရောဒီရိုက်ကူးရေးသမားတွေရောရှိရှိသမျှပါပြီးရင်လည်းဒီ editing ဘိုင်းတွေရော sound ဒီ music ဘိုင်းတွေအဲဆာကျွန်တော်အရန်ကိုစူးစမ်းသွားမှာပါပြီးခဲ့နှစ်ကားထက်ပိုကောင်းအောင်ကျွန်တော်လုပ်နေပါတယ်ကျွန်တော်ကတော့အကောင်းဆုံးစူးစမ်းမှာပါဟိုသူဟိုတူတူလည်းအရန်ကိုစူးစမ်းရဲကျွန်တော်ကိုရန်လည်းအရန်ကိုနှစ်မြုပ်ပြီးတော့စူးစမ်းရဲတခြားလူတွေလည်းအကုန်စူးစမ်းနေရဲဆိုတော့ကျွန်တော်ချင်တာကတော့ဟိုလာကြီးရဲ့လူအကောင်လုံးကြိုက်နှစ်သက်လိမ့်မယ်လို့ကျွန်တော်ချင်ပါတယ်ဟုတ်လားဟိုတရုတ်ဆောင်တွေကတော့တရုတ်နဲ့တရုတ်စီးမမလက်တွဲခေါ်ယူရဲဆိုတော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့တရုတ်နဲ့တရုတ်ကူညီလို့လည်းမရအောင်လေကို character မှာပဲကိုနေရတာကို character ရဲ့မှာကိုနေပေးခြင်းအားဖြင့်ပဲကူညီလို့ရတာဆိုတော့ဒါတို့သူရှင်းရှင်းလောက်တက်လာကြမှာပဲပြီးတော့ကျွန်တော်ကဒီရုပ်ရှင်မရိုက်ခင်တုန်းကလည်းဒီ acting workshop ပြလုပ်တယ်ဆိုတော့အားလုံးကလည်း train camp ပြရတာခံပြီးပြီဆိုတော့သူတို့လုံအောင်မဟောက်သူတို့တည်ပြီးသားဆိုတော့တောင်းတောင်းကြောက်ဆွဲခေါ်ပဲဆွဲခေါ်ရမှာမရှိပါဘူးအဲနိုဟာလီရတော့တတ်တာလာပါပြီလို့ဟုတ်ကဲ့အားလုံးစုရတောင်းပေးတဲ့သူတွေအကုန်လုံးပေါ့နော်အားလုံးကိုကျေးဇူးများကြီးကျပါတယ်သားလေးကတော့ကျွန်တော်ရန်ဆိုးပါသေးတယ်သူဘာလုပ်ချင်နေဘာရေးစိတ်ဝင်စားဆိုတော့ကျွန်တော်မသိသေးဘူးလေကျွန်တော်အနေနဲ့ကတော့သူဟိုပေါ့သူဘာဖြစ်ရမလဲဟိုဟာဆရာဝန်ဖြစ်ရမလဲအင်ဂျင်နီယာဖြစ်ရမလဲဆိုတော့မရှိပါဘူးလူပညာသမားကြီးဖြစ်ရမလဲလို့ကျွန်တော်မရှိဘူးသူဘာဖြစ်ချင်လဲဆိုတော့ပဲကျွန်တော်ကြည့်မယ်သူဘာဘယ်နေရာမှာတော်လဲဆိုတော့ကျွန်တော်ကြည့်မယ်ပြီးရင်ပံ့ပိုးပေးမယ်တလောက်ပါပဲကျွန်တော်ကတော့ဟိုအားလိုက်ရဆိုတာကြီးကဟိုစနေတနေ့ကနေအားရဲဆိုတာမျိုးသတ်မှတ်ထားမှရှိဘူးဆိုတော့အားရဲအချိန်တိုင်းလေးမှာတော့မိသားစုလေးပြောအောင်ဖန်တီးနေရတာပေါ့နော်မိသားစုဘဝဆိုတာဘယ်လိုပြောမလဲဘဝဘဝပေါ့နော်ဘဝဆိုတော့ဟိုဘောအဆင်ပြေတဲ့အချိန်တွေရှိတယ်အဆင်မပြေတဲ့အချိန်တွေရှိတယ်အရန်ခက်ခဲတဲ့အချိန်တွေရှိတယ်ဆိုတော့အဲ့အချိန်တွေမှာကျောင်းတယောက်ဟိုပေါ့နော်ဖေးဖေးမမနဲ့ဟိုပေါ့နားလည်မှုအပြည့်နဲ့မေတ္တာတရားနဲ့စီစီလုံးလုံးနေမှာပဲမိသားစုဘဝဟိုပေါ့ရေရှည်ခံတာပေါ့နော်အားကြောင့်မို့အဓိကကတော့မေတ္တာတရားနဲ့တင်းတင်းကြောက်ကြမှာနားလည်မှုယုံကြည်မှုရဲ့အဓိကလိုအပ်တာပေါ့ဟုတ်ကျွန်တော်ကတကယ်တော့အနုပညာမစခင်အနုပညာဟိုပေါ့ sorry ဒီတရုတ်ဆောင်မစခင်ကတည်းကကျွန်တော်ဟိုဂီတနဲ့စခဲ့ရလေ US မှာလည်းကျွန်တော်ဟို college တက်တော့ဂီတနဲ့ပဲ major ယူခဲ့တာဆိုတော့ဗမာပြည်လားလည်းကျွန်တော်ကတရုတ်ဆောင်ဖြစ်ချင်တာတကယ်တော့မဟုတ်ဘူးဟိုဆိုတော့ဖြစ်ဖို့ပြန်လာရင်တရုတ်ဆောင်ဖြစ်သွားဟုတ်ကဲ့ရှိပါတယ်ကျွန်တော်ဒုတိယ album တွက်ကိုတွင်းနေရဆိုအကျန်းတွင်းနေရပေါ့နော်ကျန်းတွင်းနေရပြီးသွားပြီဒါပေမဲ့ရုပ်ရှင်ကစသွားတော့ကျွန်တော်အချောလုတ်ဖို့ကပြန်မရောက်နိုင်ဘူးဖြစ်နေတာဆိုတော့ဒီရုပ်ရှင်ပြီးသွားတဲ့အချိန်မှာတော့အချောတွင်းပြီးရင်ကျွန်တော်ထင်တာ2019နှစ်မကုန်ခင်တော့ထွက်မှာပါဟိုတွားနေတဲ့လမ်းကြောင်းက rock back ကိုတွားအများကြီးပထမခွေရင်းကလည်းပျောက်ဆုံးနေတဲ့ကဘာဆိုတော့လည်း rock ပေါ့နော်ဒါပေမဲ့အဲ့ခွေကတော်တော်ကျန်းတယ်ဒါပေမဲ့ခုဒီခွေကတော့အရင်ကြီးမကျန်းတော့ဘူးmelodic rock back ကိုသွားမယ်ပေါ့နော်ဟုတ် Matt Chris ကတော့ဂီတဘိုင်းမှာသူတိတ်ဆိတ်ဝင်စားဘူးလို့ထင်တယ်တွဲပြီးတော့ဖန်တီးဖို့မရှိပါဘူးဟုတ်ဟုတ်ကဲ့အဲ့ဟို PIT ဆိုရဲဟာပါ Private Investigation Team ဆိုပြီးတော့ series တွေရေးထား crime series ပေါ့နော် crime series ကဒီမှာနည်းနည်းတွေ့ရခဲ့တော့လေရေးထားရှိရဒါပေမဲ့ကျွန်တော်ခုနပြောသလိုရုပ်ရှင်ကာကြီးဘက်ပဲသွားမလားအဲ့ဘက်ကိုရိုက်ဖြစ်မလားဆိုတော့မကျင်းသေးသေးဘူးဖြစ်တယ် commercial TVC ကြတော့ကျွန်တော်အများကြီးလက်မခံဖြစ်ပါဘူးကျွန်တော်ဒီကတော့ကျွန်တော်ပြောနေကြတိုင်းပဲအဲ project ကိုကျွန်တော်ကြည့်ရ quality ပြည်လားဒီကတော့ဘာလို့ကြည့်လဲဆိုတော့ consumer ရောကျွန်တော်ကပြင်ညာပေးရမှဖြစ်တော့ကြကျွန်တော်ကိုယုံကြည်ပြီးဝယ်မဲ့သူတွေကိုကျွန်တော်ကကြည့်ပြီးတော့ရွေးရပါတော့အဲ့တခုရှိရပြီးတော့နောက်တခုကကျွန်တော်အကုန်လုံးလက်ခံမယ်ဆိုရင်ကျွန်တော်ရဲ့ credibility ဒီယုံကြည်စရာကောင်းမှုကညော့သွားမယ်အဲ့တော့ product တော့လည်းမကောင်းပြန်ဆိုတော့ကျွန်တော်အားကြောင့်လို့ဟိုကစီးစစ်တယ်ပေါ့နော် product ရွေးပြီးဆိုရင်ဟို consumer တွက်ကော product mention တွက်ကောပြီးတော့ကျွန်တော်တွက်ကောပေါ့အားကြောင့်မလို့ဟိုအရန်ကြီးမိမိဖြစ်ဘူးဟုတ်ကဲ့အဓိကတော့ပေါ့နော်ကျွန်တော်တို့ဒီအင်းနေချင်းတွေကိုကြည့်လိုက်ရင်တို့ရုပ်ရှင်လောကကြီးอ่ะပေါ့တော်တော်အရှိရောက်နေပြီလေကျွန်တော်ဘက်ကအမြဲတမ်းကြံခဲ့တယ်ဒါကြောင့်မလို့တက်နိုင်သမျှ live ဖို့လိုရပေါ့ဒါပေမဲ့ live ဖို့လိုရဆိုတဲ့နေရာမှာလည်းဒီဘက်မှာဖန်တီးနိုင်ခွင့်ဆိုတဲ့ဟာကအပြည့်အဝမရှိနေပြန်အောင်ဆိုတော့ကျွန်တော်ကဒီပေါင်ချင်းချင်းလေးရဲ့မှာလှုပ်ရှားရတယ်ပေါ့ဒါပေမဲ့လည်းမလုံလို့လည်းမရအောင်ဘာလို့ဆိုအားလုံးကအရှိအယံရောက်နေကြပြီဆိုတော့ကျွန်တော်ဒီရာသမျှ
ကျွန်တော်တို့ဟိုပေါ့အခွင့်အရေးရသမျှဒီဘောင်ထဲမှာကျွန်တော်တို့ရှေ့ကိုမတွိုးဟိုပေါ့မရောက်ရအောင်တော့တွန်းရမှာပဲဒါကျွန်တော်တို့အနုပညာသမားတွေရဲ့တာဝန်ပေါ့ကျွန်တော်ကတော့ရုပ်ရှင်ဂီတရှိသမျှအနုပညာတွေကိုဘာမှဘောင်မခတ်ထားဟိုအကုန်လုံးကြည့်ရအကုန်လုံးနားထောင်တယ်ကိုယ်ရင်ထဲကိုလာချင်းရင်ကောင်းတယ်လို့တတ်မှတ်တယ်အဲ့လောက်ပါပဲ